Hello အားလုံးပဲမိကြပါဘာဖော်မချန်ကနေကြည့်ကြပါရယ် Manchester City ကကျွန်တော်တို့ Wuhan တန်တဲ့အကွင့်ကစားမဖြစ်တဲ့ Matthias Nunes ကိုဖော်ဝတ်တဲ့တရားဝင်ကန့်လှမ်းပြီးသွားပြီဆိုပြီးတော့ကျွန်တော်တို့က Fabrizio Romano ကပြောတာတာရှိတယ်ဒီကစားမဖြစ်သူတွေက Euro တန်း90ဝန်းကျင်နဲ့ကန့်လှမ်းလိုက်တာပေါ့နော် Euro တန်း90ဝန်းကျင်နဲ့လက်ရှိလိုတဲ့မှာကစားမကိုယ်တိုင်က Manchester City ကိုပြောင်းခြင်းနဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုတွေကလည်းရပြီးသွားပြီလို့ကျွန်တော်တို့သိရတယ်ရာသီနဲ့အပြောင်းအရွှေ့လုပ်တာကြည့်ပါအောင်ရှယ်သမားတွေနော် Manchester City ကရာသီစတုန်းကတော့ဟာကိုဘက်ချစ်တယောက်တည်းနဲ့ပြီးတော့မှလာလူချင်းနဲ့ Declan Rice ကလည်းမရဘူးဟေ့နော်အဲ့လိုပြောနေတဲ့ချိန်မှာနောက်ခံလူကိုကျွန်တော်တို့ရူရိုတန်း100နဲ့ခေါ်တယ်နော်လက်ရှိမှာ Dogu ကမကြခင်ရောက်လာတော့မယ်နောက်ပြီးလို့ရှိရင်လက်ရှိမှာ Matthias Nunes ကအဆင်ပြေနေအောင်ကျူးပန်းလာပြန်ပြီဟော Matthias Nunes ကိုခေါ်တာကနော်ကျွန်တော်တို့ဟွာနဲ့မဆိုင်ဘူးတဲ့ဗာလဲ Lucas Paqueta နဲ့မဆိုင်ဘူးတဲ့ဆိုတော့ Lucas Paqueta ကိုလည်းရောက်ရင်ခေါ်အောင်ပါဆက်သမားတွေ Manchester City ကိုကျွန်တော်တို့အပြောင်းရွှေ့မှလည်းမရှင်နိုင်တယ်လို့ဒီကစားမတွေကအမှန်တကယ်ရရင် City ကဘယ်အသင်းကမှအနာကပ်ဖို့မရှိဘူးလောလောဆယ်လူကစားမတွေ Bernardo Silva တန်ရရနေတယ် John Stones တန်ရရနေတယ် Kevin De Bruyne တန်ရရနေတယ်เนาะ Mahrez ကိုလက်လွတ်ထားရတယ် Gundogan ကိုလက်လွတ်ထားရတယ်เนาะ Laporte ကိုလက်လွတ်ထားရတယ်ဆိုတော့အခုလက်ရှိအချိန်မှာတော့ Newcastle လိုအသင်းမျိုးကိုဝန်းစည်းနဲ့လူစင်းရင်းမလဲပဲနဲ့နိုင်တယ်เนาะကျွန်တော်တို့အနေနဲ့ဟော Super Cup ကလေးဟိုတနေ့ကရတယ်နော်ပရီးမီးယားလီးဂ်နှစ်ပွဲလဲ6မှတ်ကရတယ်ဆက်သမားတွေရေနော်ကလင်းရှိကနှစ်ပွဲလောက်မသူရတယ်ဘယ်လိုကြမလို့မန်ချက်စတာစီးတီးကနော်အာစီးတီးကနော်ဘယ်လောက်ရည်မှန်းချက်ကြီးလဲနော်ဟုတ်တယ်မလားဖလားသုံးလုံးရပြီတဲ့နှစ်ပြီးတာတောင်မှအာဖလားသုံးလုံးရပြီကွာငါတို့ကိစ္စပြီးပြီငါတို့မရဘူးတဲ့ရပြီကြည့်တယ်မလားငါတို့မရဘူးတဲ့ဖလားဘာပါလဲဒီချန်ပီယံလေးလဲရပြီစူပါကပ်လဲရပြီပရီးမီးယားလီးဂ်လည်းပဲငါတို့၃နှစ်ဆက်လောက်ထားတယ်နော်အရာအလုံးကပြီးသွားပြီဟေ့ဆိုပြီးတော့အရာအလုံးပြည့်စုံသွားပြီဟေ့ဆိုပြီးတော့ဖြစ်နေရမယ့်ချိန်မှာ Manchester City ကနော်မင်းငါတို့နော်မပြီးသေးဘူးနော်ဆိုတော့ရီမန်းချက်ကြီးကြီးနဲ့ကစားမကောင်းတွေထက်ခွန်ပဲပို့ပြီးတော့ကောင်းတဲ့အသင်းဖြစ်အောင်လုပ်နေကြတဲ့ချိန်မှာနဲကိုရီ Manchester United တို့ဖာတို့ကဟိုလူခေါ်မဲရောင်းရောင်းဒီလူခေါ်မဲရောင်းရောင်းနော်ပြိုင်ပွဲဖြစ်တဲ့ Liverpool တင်းရဲ့ဘက်ကလည်း Manchester City ကဒါမျိုးအပြောင်းအလဲတွေလုပ်နေတဲ့ချိန်မှာအမှန်တကယ်နော်သူတို့ကိုရှင်ပြိုင်နိုင်မှုအတွက်ကိုအသင်းကိုယာကင်ကလုတ်ကိုနော်လုံးဝအမှန်ကန်အစားထိုးပေးနေရမယ့်ချိန်မှာအင်အားဖြည့်တင်းပေးနေရမယ့်ချိန်မှာ Liverpool တင်းရဲ့ပိုင်ရှင်တွေကလည်းနော်ဟူအင်ငန်ငန်ဒီအင်ငန်ငန်ဟုတ်တယ်မလားဒီကိုင်စီတူကိုခွန်မေဆိုတော့ကယူရို115တန်းကဆိုတော့ယူရို105တန်းကအခုလက်ရှိကျွန်တော်တို့အန်ဒိုတယောက်ထဲနေပြီးနေပြီဘယ်သူကိုထပ်ပြီးတော့ခေါ်အောင်မလဲမသိဘူးဆိုတော့အဲ့105တန်းကဘယ်ရောက်သွားမှမသိဘူးနော်ကိုင်စီတူကိုခွန်မေဆိုတော့ကတော့105တန်းဒီလီဗာပူးတင်းရဲ့ဘက်ကပေးခဲ့တာလေသိရမလားနော်ဟို agree ဖြစ်ခဲ့တာလေသိရမလားဘရိုက်တန်နဲ့ဖြစ်ခဲ့ပြီးတော့အခုလက်ရှိအန်ဒိုတယောက်ပဲခေါ်တယ်နောက်ထပ် lower deck ဈာမတွေထပ်ခေါ်ဖို့နော် left center back တွေခေါ်ဖို့အတွက်မင်းချစ်လီဗာပူးတင်းရဲ့ဘက်ကမကြူပန်းသေးဘူးချယ်ဆီတင်းရဲ့ဘက်ကလည်းငွေတွေတော့တောက်လျှောက်သုံးနေတာပဲเนาะတော့ငွေတွေတောက်လျှောက်သုံးနေတာပဲဟုတ်ပြောတာငွေတွေတောက်လျှောက်သုံးနေတာပဲဒါပေမဲ့တိုက်စစ်မှုကရောက်လာခြင်းမရှိသေးဘူးလူကာကူကအသင်းထဲကိုမခေါ်ဘူးတဲ့ဆိုတော့နီကိုလက်ဂျက်ဆင်တယောက်ထင်းနဲ့အဆင်မပြေဘူးဟုတ်တယ်မလားနီကိုလက်ဂျက်ဆင်တယောက်ထင်းနဲ့အဆင်မပြေဘူးဒါပေမဲ့တိုက်စစ်မှုကမခေါ်သေးဘူးဆရာသမားတွေဒီများတင်းတွေကအဲ့လိုเนาะကိုရီယူနိုက်တက်ဆိုလို့ရှိရင်လည်းမေဆန်မောင့်ကဒဏ်ရာသွားပြီမေဆန်မောင့်ကကျွန်တော်ဒဏ်ရာသွားပြီเนาะတိုက်စစ်မှုအစ်စ်ခေါ်ရတဲ့ရက်စမက်ရှွိုင်းလန်ကဒဏ်ရာနေတယ်တိုက်စစ်က3ယောက်ခေါ်ပြီးတော့ယူရိုတန်း100ယောက်ကုန်တဲ့တည်းမှာဂိုးသမားတယောက်ပဲ3ကျိုးအတုံးဝင်နေတယ်ဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲเนาะနောက်ခံကဟယ်ရီမကွိုင်းယားကလည်းကျွန်တော်တို့နေအသင်းကမထွက်တော့ကျွန်တော်တို့နေတာလူစင်းကနောက်တန်းမှာမခေါ်နိုင်ဘယ်လိုများကျွန်တော်ဒီမန်ချက်စတာစီးတီးကိုရှင်ကြမလဲနောက်တာမဟုတ်ဘူးအာဆင်နယ်ဆိုလို့ရှိရင်တော့တင်မှာဆိုလို့ရှိရင်အာဆင်နယ်မှာရှိတယ်ဗျာအာဆင်နယ်ကတော့ဒါလူစင်းရဲ့ပြည့်စုံနေပါဒါပေမဲ့သူတို့ခေါ်ထားတဲ့ဂျူရီယန်တင်ပါပေါ့เนาะဂျူရီယန်တင်ပါရှိနေတယ်ဂျူရီယန်တင်ပါဆိုတော့တရှင်းနေရတိတ်လိုက်တာเนาะဆိုဂျူရီယန်တင်ပါရှိနေတယ်ဒါပေမဲ့လူယူနီယံတင်မာကဒဏ်ရာသွားပြီး6လနဲ့7လလောက်ကြာနားတော့မယ်ဆိုတော့လက်ရှိမှာအာဆင်နယ်တင်းရဲ့ပရိသတ်တွေအမှန်အကန်ဆိုလို့ကျွန်တော်တောင်းဆိုနေကြတာကတိုက်စစ်မှုစစ်စစ်ပဲဂိုးသွင်းနိုင်တဲ့ကစားမှာအရင်နီဂီတရားကိုနော်လက်ရှိလိုတယ်မှာတိတ်သဘောမကျဘူးတကယ်တကယ်ပွဲစဉ်တွေမှာလုံးနေတဲ့သူလို့မထင်ဘူးနော်သူမပါဘူးဆိုလို့ရှိရင်ကျွန်တော်တို့နေဗာလဲဂါရီဂျေဆူးနဲ့ကမတူညီတဲ့ကစားရန်တစ်ခုကိုပြောင်းကစားရတာပြီးလို့ရှိရင်တကယ်ဖလားလိုချင်တဲ့အတင်းတင်းကဂိုးတွေအများကြီးသွင်းနိုင်တဲ့ကစားမတယောက်ရှိဖို့လိုအပ်တယ်ဆိုတော့သူတို့လက်ခံထားတဲ့အတွက်တိုက်စစ်မှုကလိုချင်ကြတာအတင်းရဲ့ဘက်ကတော့လက်ရှိလိုတင်မှာအဆင်ပြေနေပြီဆိုပြီးတော့ကျွန်တော်နေနေကြတယ်ဆိုတော့ Manchester City ကတော့အဲ့လိုမဟုတ်ဘူးเนาะတိုက်စစ်မှာလည်း Haaland ရှိတယ်ကိုယ်လည်းမှာလည်း Gundogan ကိုလက်လွတ်ထားတယ်ကိုဘချင်းနဲ့ပြန်စားတိုးတယ် Kevin De Bruyne ကိုကျွန်တော်နေဒဏ်ရာကြောင့်เนาะ၄လလောက်နားရမယ်အဲ့ဒါပြီးပြန်လာတော့မှာเนาะ၄လလောက်နားရမယ်ဆိုတော့၄လလောက်နားရမယ်အချိန်မှာ Lucas Paqueta ကိုခေါ်တော့မယ်မဟုတ်ဘူးဆိုရင်လက်ရှိ Matthias Nunes ကိုကျွန်တော်ခေါ်တော့မယ်ဟောเนาะအဲ့ဒီနေရာမှာကျွန်တော် Julian Alvarez ကလည်းတုံးလို့ရတယ်လို့ Foden ကလည်း ready ဖြစ်နေပြီညာကျမှာ Mahrez ကိုလက်လွတ်လျရတယ်လောလောဆယ်မှာ Foden အဆင်ပြေနေတယ်လူငယ်လေးခရုတ်ပင်မှာရှိတယ်လို့ Dogu ကလည်းရောက်လာတော့မယ် Dogu က Mahrez တို့ Grealish တို့တဲ့ပို့ပြီးတော့တယောက်ချင်းဖြတ်ကျော်မှုတွေပို့ပြီးတော့ကောင်းနေကစားမှာတော့မြင်ကလည်းတအားမြင်တာဟ
ော်မင်းလိန်နာခောက်တာလေတအားကောင်းတယ်နော်တောင်မှန်မှာပြီးလို့ရှိရင်ဖြတ်တင်ပိုးတွေကလည်းတော်တော်လေးကောင်းနေတယ်မှာပါတယ်ဆရာသမားကြီးနော်ရင်းနေစနစ်ဘယ်ဂျင်တောင်မှန်ကစားမှာသတိထားထားရပြီးတော့နောက်တော့မဟုတ်ဘူးနောက်တော့မဟုတ်ဘူးနော်ဒါအပြင်ဂျွန်စတုန်းတို့ပြန်လာတော့မယ်ဟောနောက်တန်းကလည်းယူရိုတန်းတရာကျန်ကစားမှာဖြစ်တဲ့ဗာဒီယိုနဲ့စားထိုးထားတယ်ဒီလိုအသင်းကိုကျွန်တော်တို့ဘယ်လိုသွားရှင်ကြမလို့ဒီလိုအသင်းကိုဘယ်လိုသွားရှင်ကြမလဲအပြောင်းရွှေ့မှာလည်းတကယ်ကိုအကွက်ကြကြလှုပ်နေတယ်ဆိုတော့နောက်လောက်ရမှာတစ်ခုပဲရှိတယ်အဲ့ဒါဘာလဲဆိုတော့ De Bruyne ပြန်မလာခင်မှာ De Bruyne ပြန်မလာခင် Manchester City ဂျုံးကန်ရနိုင်ပွဲရှိတဲ့နေသားတို့တွေမှာကျန်တဲ့အသင်းတွေဘက်ကလုံးဝအမှတ်ရသင့်တဲ့အချိန်တွေမှာကျွန်တော်အမှန်ကန်ရနိုင်မှုပဲအဲ့ဒါမှပဲမဟုတ်လို့ကျွန်တော် Manchester City ကိုရှင်နိုင်မှာမဟုတ်ဘူးသိကြတယ်ဆိုတော့ City ရဲ့ဘက်ကနော် Premier League တမန်တယောက်ဘယ်သူမှမလုပ်နိုင်တဲ့ဖလား၄လုံးနော် Premier League ဖလား၄ချိန်စက်တိုက်ရရှိမှုကိုသူတို့ကလုပ်ပြတော့မယ့်နေသားမှာရှိတယ်လူစင်းကိုကျွန်တော်တွေးကြည့်လိုက်အောင်ဆရာသမားတွေကိုယ်တည်းက Newcastle နဲ့ပွဲမှာအရေးကြီးတဲ့ကစားမိုက်တန်ရနေတယ်ဆိုတော့လူစင်းကအရင်မှာဘယ်သူမှသိမရှိဘူးခရုပင်မှာတော့ပဲရှိတာအခုလည်းကြီးခွန်မာကဒိုကူတဲ့နော်ရောက်လာတော့မှဒိုကူတဲ့ Matthias Nunez တဲ့နော်ပါကီတာတဲ့လို့ကြောင်တယ်ဆရာသမားတွေဒါတော့မှနော် Crystal Palace ရဲ့ Ulisi ကျန်သေးတယ်နော် Crystal Palace ရဲ့ Ulisi ဒါ Palace နဲ့တဒန်းတူးသွားပေမဲ့ Ulisi ကို Manchester City ရဲ့ဘက်ကကြည့်နေသေးတာဒါပေမဲ့လို့သူတို့ကဒီ Ulisi ဆိုတာမျိုးထည့်ပေါ့နော်ဒိုကူကိုသူတို့အရင်ဆုံးခေါ်လိုက်တဲ့ပုံစံမျိုးဆိုတော့ချီနီကတော့ဆရာသမားကြီးလှနေပြီချီနီကတော့လှနေပြီဆိုတော့ Matthias Nunez ကိုယူရိုတန်း90ဝန်းကျင်နဲ့ Manchester City ကခွန်နိုင်တော့မယ်ဆိုတော့ညီကလေးအနေနဲ့ဒီအပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ကြလဲကိုမဒီဒီမှာဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများရပါတယ်